အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့ Excel မှာအသက်ဘယ်လိုတွက်မလဲပေါ့အဲ့တော့ကျွန်တော်တို့သကောင်စင်းတွေဆိုရင်တော့လူတွေရဲ့အသက်တွက်လို့တာဖြစ်နိုင်တယ်လုပ်ငန်းတွေမှာကျတော့ကျွန်တော်တို့ကဝန်ထမ်းတွေကိုစခန့်တဲ့ရက်ရှိမယ် hire date ပေါ့အဲ့ဒီပုံမှာအခြေခံပြီးတော့ service year လို့ခေါ်တဲ့ဝန်ထမ်းသက်ကိုတွက်လို့တာဖြစ်နိုင်တယ်เนาะအဲ့တော့အဲ့ဒါမျိုးတွေကိုဘယ်လိုတွက်မလဲပေါ့ဒီမှာဆိုရင်တော့ employee name လို့ခေါ်တဲ့ဝန်ထမ်းတွေရဲ့နာမည် building နဲ့သူတို့တာဝန်ထမ်းဆောင်တဲ့ department ပြီးတော့သူတို့အလုပ်စခန့်တဲ့ရက် hire date ရှိတယ်အဲ့ဒီပေါ်မှာအခြေခံပြီးတော့ service year ကိုပထမကတော့လာ year နဲ့တွက်လို့တယ်ဆိုပါတော့အဲ့တော့ရန်ကုန်မှာလိုအပ်ချက်အရာနှစ်ကစွန်းနဲ့ဟလာလကိုတွက်လို့တာလည်းဖြစ်နိုင်တယ်နောက်ပြီးတော့လကစွန်းနဲ့ရက်ကိုတွက်လို့တာလည်းဖြစ်နိုင်တယ်ပထမကျွန်တော်တို့က day month year ကိုဟလာ column ခွဲလို့တွက်လိုက်မယ်စဉ်းစားလို့လွယ်အောင်ပြီးတော့မှတပေါင်းနဲ့ column တစ်ခုထဲမှာတပေါင်းနဲ့လို့ချင်းဘယ်လိုတွက်လို့ရမလဲเนาะဝန်ထမ်းသက်ကိုတွက်တဲ့နည်းလေးကိုပြောမှာဖြစ်ပါတယ်အဲ့တော့အသက်သို့မဟုတ်ဝန်ထမ်းသက်ကိုတွက်လို့ရဆိုရင် function တစ်ခုသုံးရပါတယ်သူကတော့ DATEDIF ပါเนาะ date difference ကိုပြောတာတကယ်တော့ date function ကိုရေးလိုက်တော့ intelligent list မှာကြာမလားဘာဖြစ်လို့လဲဆိုတော့ function list မှာသူကမပါဘူးခွင်းစားလိုက်တဲ့အခါမှာကျတော့သူက hyperlink တစ်ခုကြာလာတယ် pop-up နဲ့เนาะ screen tip နဲ့အဲ့ဒီ link ကိုနှိပ်ပြီးတော့ကျွန်တော်တို့ကသူ့ရဲ့ function ကိုဝင်ကြည့်ရအောင်เนาะဆိုတော့ကျွန်တော်တို့က link ကိုတစ်ချက် click ပြီးတော့help center ကိုဝင်လိုက်မယ်ဆိုပါတော့ online တော့ချိန်ထားဖို့လိုမယ်เนาะ help center အတွက်ကတော့အဲ့တော့ဒီမှာဆိုရင်သူ့ရဲ့ description အပြည့်အစုံပေါ့ဗျာပထမတော့ function syntax ကိုကြည့်မယ်ဆိုရင် date function ရဲ့ syntax ကကြတော့ argument 3ခုရှိတယ် start date ပါမယ်ဒီမှာတော့ဝန်ထမ်းကိုစခန့်တဲ့ရက်ပေါ့เนาะမွေးတဲ့ grade ဆိုရင်တော့ဒါဥမာဟလာတကောင်ချင်းဆိုရင်တော့မွေးနေ့ပေါ့နောက်ပြီးတော့ end date လိုတယ်နောက်ပြီးတော့ unit လိုတယ်เนาะအဲ့တော့ unit ကကြတော့ကျွန်တော်တို့ကunit အကြောင်းကိုသိဖို့အတွက်ဆိုရင်ဟိုအောက်မှာသူ့အကြောင်းကိုရှင်းပြထားတာရှိတယ်ဆိုတော့ unit ကကြတော့ဝန်ထမ်းသက်ကိုရည်ရနဲ့ပဲပြချင်တာဆိုရင် y လို့ကိုစားပြုရတယ်မဟုတ်ဘူးအားလုံးကိုလနဲ့ပြမယ်ဆို m လို့ကိုစားပြုရတယ် month ပေါ့မဟုတ်ဘူးအားလုံးကိုရက်နဲ့ပြမယ်ဆိုရင် d လို့ကိုစားပြုရတယ် day ပေါ့သို့တော်လည်းကျွန်တော်တို့လက်တွေ့မှာကကြတော့ရက်လနှစ်တနည်းအားဖြင့်နှစ်ကစွန်းနဲ့လကစွန်းနဲ့ရက်လို့ပြချင်တာမျိုးဆိုရင်တော့ရည်ရအတွက်ကတော့ y နဲ့ကိုစားပြုမယ်နှစ်ကစွန်းနဲ့လအတွက်ဆိုရင် ym နဲ့ကိုစားပြုရတယ်နောက်ဒီလိုပြောတာလကစွန်းနဲ့ရက်အတွက်ဆိုရင်တော့ md နဲ့ကိုစားပြုရတယ်စသဖြင့်သူက help center မှာဒီ description တွေပြောထားတာရှိတယ်လို့တွက်ပြထားတာတွေလည်းရှိတယ်နောက်ပြီးတော့သူကတော့နမူနာတွေပါတယ်ဆိုတော့ဒီ site မှာဝင်ပြီးတော့အပြည့်အစုံကြည့်လို့ရတယ်ဆိုတော့ပထမကတော့ကျွန်တော်တို့ကရည်ရကိုတွက်မယ်ဆိုပါတော့ hire date ပေါ်မှာအခြေခံပြီးတော့ဝန်ထမ်းသက်ကိုတွက်မယ်ဆိုရင် start date ကတော့ရှေ့မှာရှိနေတဲ့ hire date ပါပေါ့ comma end date ကကြတော့ကျွန်တော်တို့ကပုံတွေယူမယ်ဆိုရင်เนาะအဲ့တော့အဆင်မပြေဘူးလေအဲ့တော့ကျွန်တော်တို့ bulletin function today today function ကိုသုံးရတယ် today ဆိုတာကနေတိုင်းက today ပဲလေအဲ့တော့ today function ကိုသုံးမယ်ဆိုအမြဲတမ်း update ဖြစ်နေမှာပေါ့နော်အဲ့ဒီအတွက် today function ကိုသုံးတယ် today function မှာကျတော့ argument မရှိဘူးခွင်းစခွင်းပိတ်ပဲထည့်ရမယ်နော် and take ကတော့ bulletin function ကိုသုံးတယ် comma return type ကကြတော့ပထမကရည်ရနဲ့ပြလို့ရဆိုရင် double quote နှစ်ခုကြားမှာ y နဲ့ကိုစားပြုလိုက် y ကိုထည့်လိုက်တာပဲเนาะဒါဆိုရင်ရပြီအဲ့တော့ small letter capital letter ကြိုက်တယ်လို့ထည့်ပြဿနာမရှိဘူးအဲ့တော့ green ပိတ်ပေးဖို့လိုတယ် function ကတစ်ခုမကလို့เนาะ enter ခောက်လိုက်တဲ့အခါမှာကျတော့8လို့ရတယ်အဲ့ပထမတစ်ယောက်ဒီ2014ရစပြီးတော့တာဝန်ထမ်းတာဖြစ်တဲ့အတွက်အခုလက်ရှိအချိန်ဒီဆို8နှစ်ရှိပြီပေါ့ရန်ကုန်မှာလိုအပ်ချက်ရကျွန်တော်တို့ကyear ဆိုတဲ့စာသားတနည်းအားဖြင့် suffix ပါထည့်လို့တယ်ဆိုရင်လည်း function ကိုပြန်ပြီးတော့ add လုပ်ပြီးတော့နောက်မှာပြန်ပြီးတော့ဆက်လို့တာဆိုရင် ampersand and operator နဲ့ဆက်ရတယ်เนาะ join ရတယ်ပြီးတော့မှကျွန်တော်တို့က year ဆိုတဲ့စာသားကို double quote နှစ်ခုကြားမှာ years years လို့ရိုက်ထည့်double quote နဲ့ပြန်ပြီးရှေ့မှာတော့ space ထည့်လိုက်တာเนาะ space years ပေါ့ဒါမှသူကကတ်မနေမှာဆိုတော့ကျွန်တော်တို့ enter ခောက်လိုက်မယ်ဆိုရင်8 years လို့ရတယ်ကျန်တဲ့ record တွေအတွက် copy ကူးလိုက်တော့23 years နောက်2006ကစတာဝန်ထမ်းတဲ့ပြည်ဆိုရင်70 years 24 years စသဖြင့်အသီးသီးရပါတယ်ဒါတခုရရင် January ရရပြီဆိုတော့ January ကတော့ကျွန်တော်တို့အသေးစိတ်မတွက်တော့ဘဲနဲ့ပထမတွက်ထားတဲ့နေရာမှာအဲ့10ကိုထားပြီးတော့ function ကို formula bar မှာလိုချင်တဲ့အပိုင်းတွေပဲ copy ယူသွားလို့ရတယ်ဆိုတော့ကျွန်တော်တို့ function ရှိတဲ့အပိုင်းကိုပဲတီးခြား selection မှတ်ပြီးတော့ control C copy ယူလိုက်မယ်formula bar မှာ function ကို copy ကူးတိုင်း escape ကိုနှိပ်ဖို့မမေ့ရအောင်เนาะ escape ကိုနှိပ်ပြီးတော့မှတွက်မဲ့နေရာ month အတွက်မဲ့နေရာမှာ cursor ချပြီးတော့ control V function ကိုပြန်ပြီးတော့ add လုပ်လိုက်မယ်ဒီတစ်ခုကကြတော့သူက year မဟုတ်တော့ဘူးနှစ်ကစွန်းနဲ့လဆိုရင် ym နဲ့
ကိုစားပြုရတယ်လို့ပြောထားတယ်နော်ပြီးတော့မှကျွန်တော်တို့က month ဆိုတဲ့စာသားပါထပ်ထည့်ခြင်းသေးတယ်ဆိုရင်နောက်မှာကစားချ ampersand n နဲ့ဆက် double quote space months months double quote နဲ့ပြန်ပိတ်เนาะဒါလေးပဲဆိုရင်10 months လို့ရတယ်နောက် day အတွက်ဆိုရင်လည်းအလားတူပဲ function က copy ကူးလာပြီးသားเนาะပထမတွက်မဲ့နေရာမှာ cell order control v function ကို add mode ကိုပြန်သွားသူကတော့လကစွန်းနဲ့ရက်ဖြစ်တဲ့အတွက် md နဲ့ကိုစားပြုရတယ်เนาะပြီးတော့မှ day ဆိုတဲ့ suffix ထည့်လို့ဒီနောက်မှာကစားချ ampersand n နဲ့ဆက်ပြီးတော့ကျွန်တော်တို့က double quote နှစ်ခုကြားမှာ space ခံပြီးတော့ days days လို့ထည့်လိုက်တာနော် double quote တော့ပါရမယ်ဆိုတော့ပထမတစ်ယောက်ဆိုရင် 8 years 10 months 15 days လို့ရတယ်အဲ့တော့အခြား record တွေအတွက်ကတော့ကျွန်တော်တို့က copy ကူးလိုက်တာနဲ့ဝန်ထမ်းအသီးသီးရဲ့နော်သူတို့တာဝန်ထမ်းနေတဲ့နှစ်လရက်ကိုရပါတယ်နော်အဲ့တော့ကျွန်တော်တို့သကောင်ရှင်းမှာအတိအကျတွက်မယ်ဆိုရင်လည်းတက်တန်းကိုဒီတိုင်းတွက်လို့ရတယ်ဆိုတော့ဒီမှာကျတော့ဟို column တစ်ခုချင်းစီခွဲတွက်ထားတာကျွန်တော်တို့ column တစ်ခုချင်းစီမဟုတ်ဘဲနဲ့เนาะအဲ့တော့ဒီ column တစ်ခုထဲမှာတွက်လို့မရဘူးလားဆိုတော့ရပါတယ်เนาะနည်းငယ်တော့သူကစဉ်းစားရတာရှိမယ်ဒီတိကျတိတွက်ထားတာတွေကို ampersand နဲ့ပြန်ပေါင်းလိုက်ရင်လည်းရတယ်သို့တော်လည်းဒီမှာလေ့ကျင့်ရအောင်ကျွန်တော်ကကြတော့ဒါပထမကတော့ year s years ပေါ့ပြီးတော့ comma ထည့်လိုက်အောင်မယ်ပြီးတော့ months months and ထည့်လိုက်အောင်မယ်days ပေါ့ဒီလို format ကလေးနဲ့လိုချင်နေဆိုပါတော့ years, months and days ဆိုတဲ့ format နဲ့လိုချင်ရင်လည်းအလားတူပဲဒီ function ကိုပဲသုံးရတာပဲသူကဆိုတော့ function ကတော့ထပ်မရေးတော့ဘူးကျွန်တော်တို့က control v နဲ့ပဲ paste ချလိုက်မယ်ဒီမှာအခြား format တစ်ခုဝင်နေတယ်เนาะ general format ကို control shift tilde နဲ့နှိပ်ပြီးတော့ပြောင်းလိုက်လို့ရတယ်အဲ့တော့ edit လုပ်မယ်ဆိုရင် function edit mode ကိုသွားပြီးတော့ပထမတစ်ခုကတော့ y နဲ့ကိုစားပြုရမယ် year ဖြစ်တဲ့အတွက်သို့တော်လည်း years ဆိုတဲ့နော်သူက suffix ထည့်လို့ data ဆိုနောက်မှာကစားချ ampersand n နဲ့ဆက်ပြီးတော့ double quote space ပါထည့်ရမယ်နော်ဘာဖြစ်လို့လဲကနန်းနဲ့ကတ်မနေအောင်လို့ years years နောက်မှာ comma ထည့်လိုက်မယ်ဒီလိုပြောတာပြီးတော့ space ထည့်လိုက်မယ်နော်ဒီလိုမျိုးပေါ့ပြီးတော့မှကျွန်တော်တို့က double quote နဲ့ပြန်ပိတ်ဒါကြတော့ year အတွက်တွက်နေတာလေနောက် month အတွက် function ထပ်ရေးဖို့လိုတယ် day အတွက် function ထပ်ရေးဖို့လိုတယ်ဆိုတော့အဲ့ဒါတွေကို ampersand operator နဲ့ဆက်ရတယ် ampersand and ဆိုတော့တစ်ဆက်တည်းရေးသွားရင်လည်းရတယ်ဒီမှာကြည့်ရတာရှင်းအောင်ကျွန်တော် year အတွက်တစ် line month အတွက်တစ် line day အတွက်တစ် line ခွဲမယ်ဆိုရင်နော်အဲ့တော့ set တစ်ခွက်ထဲမှာ row တစ်ကြောင်းထဲမှာ line တွေခွဲလို့ရင် order key ဖိထား enter ကိုခါ order enter နဲ့ခွဲလို့ရတယ်function ကတော့မရေးတော့ဘူး control v နဲ့ paste ချသို့တော်လည်းသူကညီမချင်းကရှေ့မှာပါရင်ရပြီညီမချင်းထပ်မထည့်ရအောင်เนาะအဲ့တော့ unit ဆိုတဲ့ argument ကိုပဲပြင်ဖို့လိုတာလေ unit ကကြတော့ဒုတိယကဟာလာနှစ်စွန်းနဲ့လာဆိုရင် ym နဲ့ကိုစားပြုပေါ့ ym အဲ့တော့သူကကြတော့ month လို့ထည့်ခြင်းနေတာဆိုနောက်မှာ ampersand n နဲ့ဆက်ပြီးတော့ double quote space months months ပြီးတော့ andn မှာထည့်လိုက်မယ်လေ space double quote နဲ့ပြန်ပိတ်နောက်ပြီးတော့နောက် day အတွက်နောက် function တစ်ခုထပ်ခေါ်မှာဖြစ်တဲ့အတွက် ampersand n နဲ့ဆက်တာဒီလိုသွားတာပဲနောက်တစ် line ခွဲမယ်ဆိုရင် order enter နဲ့ line ခွဲ control v နဲ့ function ကို paste ချလိုက်တာပြီးတော့မှညီမချင်းကတော့ဖြတ်ပေးเนาะသူကတော့ဒီနောက်ဆုံးတစ် line ကတော့လစွန်းနဲ့ရက်ဖြစ်တဲ့အတွက်သူကတော့ md နဲ့ကိုစားပြုရမယ်ဒါလေးပဲအဲ့တော့နောက်မှာ days ဆိုတဲ့စာသားထည့်လို့ဒီရင် ampersand n နဲ့ဆက်ပြီးတော့ double quote space days day double quote နဲ့ပြန်ပိတ်ဒါဆိုရင်ရပြီဆိုတော့ enter ခောက်လိုက်မယ်ဆိုရင်ပထမတစ်ယောက်က 8 years, 10 months and 15 days ပေါ့အခြား record တွေကိုလည်းတစ်ခုချင်းစီ copy ကူးသွားရင်အဲ့တော့ရှေ့မှာတွက်ခဲ့တဲ့ဒါ3ခုပေါ့နော်အဲ့တော့ column 3ခုကိုပေါင်းထားတာ ਨੇ အတူတူပဲ channel record တွေကို copy ကူးလိုက်တာ ਨੇ ဒီဥမာမှာတော့ဝန်ထမ်းသက်ပေါ့သို့မဟုတ်ရင်လည်းလူတစ်ယောက်ရဲ့အသက်ကိုရက်လနှစ်အတိအကျတွက်လို့ရင်ဒီနည်းအတိုင်းပဲเนาะအဲ့တော့စနစ်တကျရေးပြီးတော့တွက်လို့ရပါတယ်เนาะ